อารมณ์มันเป็นกะลาวะทีนี้ก็จอมเหมี่ยวอยู่จินน่ะเลยกะ Photoshop อูอะคุมาสะเด็นอตงปิゅเดจอมเหมเมสซี่ดิตั่วดาอะคุมาโซยิงจอมดิสะลงยิงสะอะนี่บิสะเด็นอตงปิゅเมจอมเหมเมสซี่ดิตั่ว Photoshop อะฉีกันอตงปิゅเดปုံสันเลดินีลันเลดิโอจอมเหมี่ยวจินมาเดดาอธิกะก็จอมดิโตเลดิปอเนาะดาโตเลดิอตงวนมงเลดิโอจอมအဒီဗီဒီယိုလေးနဲ့တူကြောင်းမျှဝေခြင်းပါတယ်။ Okay အဲ့ဆိုတော့ဒါလေးကတော့ဒီ Photoshop ကိုခုမှစတင်ပြီးဒါအသစ်ဆက်ဆက်ပေါ့နော်စတင်ပြီးလေ့လာနေတဲ့ဒါအသုံးပြုနေတဲ့ကျောင်းရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျောင်းမျှဝေခြင်းဖြစ်ပါတယ်။ဒါပုံမှန်အသုံးပြုနေတဲ့ကျောင်းရဲ့မိတ်ဆွေတွေကတော့ဒါသိပြီးသားပါနော်။ဒါကျောင်းရဲ့မိတ်ဆွေတွေလည်းရှိတယ်။ဒါကျောင်းကလည်းတော်တော်များများလည်းထင်ညားလိုက်ပေါ့နော်။ဒါကျောင်းရဲ့မိတ်ဆွေတွေထဲမှာじゃဘယ်လိုလဲဆိုတော့ဒီ Photoshop ကိုအသုံးပြုမယ်ဆိုရင်တိုးရီရဲ့နာမည်ကိုသိနေမှာကျွန်တော်ကဒါအသုံးပြုလို့ရတယ်လို့ထင်နေကြတယ်ဒါအဓိကတော့မဟုတ်ပါဘူးတိုးရီရဲ့နာမည်သိဖို့ရတဲ့တိုးကိုကျွန်တော်ကအသုံးဝင်တဲ့ပုံစံကိုကျွန်တော်ကသိနေကိုအဆင်ပြေပါတယ်နော်โอเคအဲ့ဆိုတော့ဒါ Photoshop တော့ version တွေကအားလုံးကအတူတူပါပဲနော်သွားမဲ့ပုံစံတွေအတူတူပါโอเคအဲ့တော့ကျွန်တော်ဒီမှာ CSS ကိုပဲကျွန်တော်ပြပါမယ်ကျွန်တော်ရဲ့ main story ထဲမှာဘယ်လိုလဲဆိုတော့အဒီ Photoshop ထဲမှာရှိနေတဲ့တိုးရီရဲ့နာမည်ကိုသိနေမှာအဆင်ပြေလိမ့်မယ်လို့ထင်နေကြတယ်ဒါတကယ်တမ်းကြာမဟုတ်ပါဘူး Photoshop ထဲကတိုးတွေကိုကျွန်တော်နာမည်တွေမသိရင်လည်းပြဿနာမရှိဘူးတိုးတွေရဲ့အသုံးဝင်တဲ့ပုံစံပေါ့နော်ဘယ်နေရာမှာအသုံးဝင်တယ်လဲဆိုတာလေးကိုကျွန်တော်သိနေရင်ဒါအဓိကရနိုင်ပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအဆင်ပြေနေပြီ Okay အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်ဒီမှာ Photoshop ထဲရောက်လာပြီပေါ့နော်ဒါဆိုရင်ဒါ Photoshop ရောက်လာပြီဒီမှာဆိုရင်ကျွန်တော်ရဲ့တိုးဘာရှိနေမယ်ဒီဘက်မှာဆိုရင်ဒါ menu bar ပေါ့နော်ရှိနေမယ် Okay အဲ့တော့ပထမဦးဆုံးကျွန်တော်ကဒါစတင်အဲ့ဒီဖွင့်မယ်ဆိုရင်ဒီမှာ file ပေါ့နော်ဒီအပေါ်ဆုံးမှာရှိနေတဲ့ file လေးတွေကိုကျွန်တော်ဝင်လို့ရတယ်ဒါဒီနေရာလေးပေါ့နော်ဒီနေရာလေးကိုဝင်လို့လိုက်မယ် okay ဝင်လိုက်ပြီဆိုရင်ကျွန်တော်ဒီမှာဒီအပေါ်ဆုံးမှာရှိနေတဲ့ new ဆိုတဲ့ကောင်လေးပေါ့နော်ဒီကောင်လေးကကြာတော့ကျွန်တော်ရဲ့စာရွက်အသစ်ယူမှာဖြစ်ပါလေဒီအောက်မှာရှိနေတဲ့ open ဆိုတဲ့ကောင်လေးကတော့ကျွန်တော်ရဲ့ computer ထဲမှာရှိနေတဲ့ကိုယ်အသုံးပြုခြင်းနဲ့ပုံနေဒီ image ကိုကျွန်တော်ကသွားပြီးယူရမှာဖြစ်ပါတယ်နော်ဒီဟာလေးသိနေရင်ကိုအဆင်ပြေပါတယ် okay အဲ့တော့ကျွန်တော်ဒီမှာနီယူလေယာယူလိုက်မယ်ဆိုရင်ဒါလေယာပေါ့နော်စာရွက်အသစ်ကိုကျွန်တော်ယူပါမယ်ဒီအပေါ်ဆုံးကကောင်လေးနဲ့ဒါဆိုရင်ပေါက်လေးကျလာပါပြီနော်ဒီပေါက်လေးကျလာပြီဆိုရင်ဒီမှာ custom ဆိုတာဖြစ်နေလိမ့်မယ် custom ကျတော့ကျွန်တော်လိုချင်တဲ့ပုံစံကိုကျွန်တော်ကချိန်ညှိပြီးထည့်လို့ရအောင် custom ကိုရွေးထားတာဖြစ်ပါတယ်ဒီမှာနေရတော့ကိုပေးခြင်းလို့ပေးလို့ရတယ်မပေးလည်းပြဿနာမရှိဘူးဒီ custom ကကျတော့ဒီအောက်ဆုံးမှာ custom ပေါ့နော်ဒီ custom ကကျတော့ဒီ site ဒီမှာကိုကြိုက်နှစ်သက်တယ်လို့ကျွန်တော်ကရိုက်ထည့်ပြီးချိန်လို့ရအောင် custom ကိုရွေးထားတာဖြစ်ပါတယ်ဒီမှာဆိုရင်ပေဆယ်ရှိလိမ့်မယ် inch ရှိလိမ့်မယ် centimeter ရှိမယ် millimeter ရှိလိမ့်မယ်เนาะဒါအသုံးများဆုံးတော့ဒီကောင်းလေးပေါ့เนาะကျွန်တော်တို့ဒီပေဆယ်နဲ့သုံးမလား inch နဲ့သုံးမလားเนาะအသုံးတော်တော်များများကျွန်တော်တို့ဒီအသုံးပြုများတာကတော့ဒီ inch နဲ့သုံးတယ်ပေဆယ်နဲ့သုံးတယ်เนาะဒါလက်မနဲ့သုံးတယ်ပေဆယ်နဲ့ပဲသုံးတယ်ဒါတွေသုံးရပါတယ်เนาะ okay ဒါလေးတွေကိုကျွန်တော်ရွေးဖို့ရအတွက်ဒီနေရာဒီမှာကိုကြိုက်တယ်လို့ကျွန်တော်က site ကိုရိုက်ထည့်လို့ရပါတယ်ရိုက်ထည့်ဖို့ရတော့ကလည်းဒီနေရာလေးမှာကျွန်တော်က custom ဆိုတဲ့ကောင်းလေးရွေးထားမှာပါเนาะဒါမှမဟုတ်လို့ကျောင်းကပုံမှန်ပေါ့နော်ကျောင်းရဲ့ဒီ international paper တွေနဲ့အသုံးပြုခြင်းနဲ့ဆိုရင်တော့ကျောင်းဒီမှာ international paper ဆိုတဲ့ကောင်လေးကိုသွားလိုက်ပါဒါဆိုရင်အထဲမှာရှိနေတဲ့ကျောင်း A4 ရှိမယ် A6 A5 A3 ပေါ့နော်ဒီအောက်မှာဆိုရင်လည်းသူ့ရဲ့ site တွေဟာအများကြီးရှိပါတယ်နော်ဒါအသုံးပြုလို့ရမယ်ဒါကကျတော့ international paper ဖြစ်ပါတယ် okay ဒါမှမဟုတ်ဘူးကျောင်းက photo paper ယူခြင်းနဲ့ဆိုတော့ဒီမှာ photo ဆိုတဲ့ကောင်လေးကိုသွားလိုက်မယ်ဆိုရင် photo paper ဒီထဲမှာအများကြီးရှိပါလိမ့်မယ်နော်ဒါ photoဓာတ်ပုံကိုပြင်ပြီးကျွန်တော်ထုတ်ချင်တယ်ဆိုရင်တော့ဓာတ်ပုံကျွန်တော်ကဒီမှာ2-3ရှိလိမ့်မယ်4-6ရှိမယ်5-9ရှိမယ် 8-10 ရှိလိမ့်မယ်เนาะဒါတွေကိုကျွန်တော်ကရွေးချယ်ပြီးတော့ဓာတ်ပုံကိုချိန်ပြီးထုတ်လို့ရပါတယ်เนาะဒီနေရာလေးရွေးလိုက်ပါဒါကျွန်တော်ကတော့ site ကိုချိန်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာ custom ဆိုတဲ့ကောင်လေးရွေးပြီးတော့ဒါလက်မနဲ့ဆိုရင်လက်မနဲ့ပေါ့เนาะဒါ pixel နဲ့ဆိုရင် pixel နဲ့ယူလို့ရပါတယ်ကိုကြိုက်တယ်လို့ယူလိုက်ပါကျွန်တော်ဒီ color mode ပေါ့เนาะ color mode မှာဆိုရင်လည်းကျွန်တော် resolution ရကြတော့ကျွန်တော် sorry ဒီမှာ resolution ပေါ့เนาะresolution ကကြာကျွန်တော်ဘယ်လိုလဲဆိုတော့ဘယ်နိုင်ပုံနေကျွန်တော်ထုတ်တဲ့ခါတွေပေါ့နော်ဒီပေလို့ဆိုရင်တော့ကျွန်တော်ဒီပေပေါ့နော်ဒီ2ပေအထက်ပုံကြီးတွေပေါ့နော်ပုံကြီးကြီးသွားမယ်ဆိုတော့ resolution မှာကျွန်တော်က82နဲ့ချိန်တာများပါတယ်နော်82နဲ့ချိန်တာများပါတယ်အဒီပုံမှန်အားဖြင့်ဆိုတော့ဒီ300လောက်ပဲထားတယ်ပေါ့နော်300လောက်ပဲထားတယ်ကျွန်တော်ဒီပေ2ပေကြော်ကြော်ပေါ့နော်ဟိုဘက်ရောက်သွားပြီဆိုရင်ကျွန်တော်ကကြီးသွားပြီဆိုရင်တော့ဒီ82လောက်နဲ့ကျွန်တော်ချိန်လို့ရပါတယ်ဒီအောက်ကကျွန်တော်ဒီ color mode ပေါ့နော် color mode မှာဆိုရင်လည်းကျွန်တော်အဓိကကျွန်တော်သိထားမှာကျတော့ဒီ color 3ခုလောက်ဆိုရင်ကိုအဆင်ပြေတယ် grayscale ကကျတော့ကျွန်တော်
ဖြူမဲထုတ်ချင်တဲ့ခါဒီမှာဆိုရင်ဖြူမဲဆိုရင်ကျွန်တော်ဒီမိခိုးရောင်ပေါ့နော်ဒီအရောင်မှာဒီလိုရောင်ပေါ့နော်ဒီလိုဖြူမဲထုတ်ချင်တဲ့ခါကြီးဆိုရင်တော့ကျွန်တော် gray scale ကိုရွေးပြီးတော့ထုတ်လို့ရပါတယ်ဒါမှမဟုတ်လို့ကျွန်တော်က RGB ဆိုရင်တော့ကျွန်တော်ရဲ့ဒီပုံတွေကများတော့အဖြစ်က RGB လာတယ် RGB ရောမှကျွန်တော်ကဒီ RGB color ကိုရွေးထားပြီးဆိုရင်ကျွန်တော်ဒီကွန်ပျူတာထဲမှာပဲထားခြင်းလဲဆိုရင်ဒီ RGB ပေါ့နော်ဖုန်းတွေထဲမှာထားခြင်း RGB ရွေးလို့ရတယ်အကယ်၍ကျွန်တော်ကဒီလိုမှမဟုတ်ဘူးပရင်ထုတ်ချင်တယ်ဆိုရင်တော့ CMYK color ကိုကျွန်တော်ရွေးပြီးတော့ဖိတ်စာဖြစ်ဖြစ်ကျွန်တော်ကဒီစာဆောင်တွေပဲဖြစ်ဖြစ်ပေါ့နော်ထုတ်လို့ရပါတယ် CMYK color နဲ့ပေါ့နော် CMYK color ကိုကျွန်တော်ကရွေးထားပြီးပရင်ထုတ်မယ်ဆိုရင်အဆင်ပြေပါတယ်နော်ဒါဆိုရင်ပရင်ထုတ်လို့ရတယ်โอเคကျွန်တော်ကလောလောဆယ်တော့ကျွန်တော်ဒီမှာ RGB ဆိုတဲ့ကောင်လေးရွေးပြီးတော့ဒီမှာဆိုရင်โอเคပေးလိုက်မယ်ဒါဆိုရင် तू ကစာရွက်လေးကြာလိုက်နော်ဒါကျွန်တော်ယူလိုက်တဲ့ size စာရွက်လေးပါโอเคအဓိကကျွန်တော်ဒီမှာတိုးပါတယ်ပေါ့နော်ဒီတိုးကကြာတော့ဒီအပေါ်ဆုံးမှာရှိနေအခုလက်ရှိကျွန်တော်ယူထားတာမီဒီမူတိုးပေါ့နော်မူတိုးကျွန်တော်ကနာမည်သိစရာမလိုဘူးဒီတိုးကကြာပါလဲဆိုတော့တနေရာနဲ့တနေရာကျွန်တော်ဆွဲချပြီးတော့ဒီမှာကျွန်တော်ပြမယ်ဒီမှာကျွန်တော်ရဲ့ကွန်ပျူတာထဲမှာရှိနေတဲ့ကျွန်တော်လိုချင်တဲ့ပုံကိုကျွန်တော်တွားယူမယ်ဆိုရင်ဒီမှာပါနော် open ဆိုတော့ဒီနေရာလေးကိုကျွန်တော်နှိပ်ပြီးတော့တွားယူလိုက်မယ်ဒါဆိုကျွန်တော်ရဲ့ file နဲ့ရောက်လာပြီဘယ်နေရာမှာကျွန်တော်ကပုံနေထားလဲပေါ့နော်ဒါရွေးချယ်ကြည့်လိုက်ပါဒီထဲဝင်ရောက်ပြီးတော့ဒီမှာ picture ဆိုတဲ့ကောင်လေးရှိတယ်ဒီထဲကနေမှလိုက်ပြီးရွေးချယ်ပြီးယူလို့ရပါတယ်နော်ဒီ ID လည်းယူလို့ရတယ်โอเคအဲ့တော့ကျွန်တော်ဒီမှာဒီထဲမှာမဟုတ်ဘူးကျွန်တော်ဒီမှာကျွန်တော်ကဒေါကူမန့်ထဲမှာလည်းရှိတယ်ဒေါကူမန့်ထဲမှာရှိတယ်ဆိုရင်โอเคเนาะကျွန်တော်ဒီပုံပြမယ်ဒီပုံကိုကျွန်တော်ကဒါမူတိုးနဲ့ဆွဲခြင်းနဲ့ဆိုရင်ဒါမူတိုးနဲ့ပေါ့နော်ဒီလိုဆွဲယူပြီးတော့ကျွန်တော်ဖိတ်ပြီးတော့ဆွဲပြီးဒီဘက်ပေါ်ချလို့ရပါတယ်เนาะဒါမူတိုးနဲ့ဆွဲလို့ရပါတယ်အောက်မှာဆိုရင်တော့ကျွန်တော်ဒီ slip ပေးတဲ့တိုးလေးဒီပေါ့နော် slip ရှိလိမ့်မယ်ဒါ slip ပေးတာပေါ့နော် slip ပေးတာကိုကျွန်တော်ကဒါဒီတိုးလေးတွေရဲ့နာမည်ကိုကျွန်တော်သိစရာမလိုဘူးမသိတဲ့ပြဿနာမရှိဘူးဒါသိမယ်မှတ်ထားမယ်ဆိုရင်တော့ပို့ပြီးကောင်းတာပေါ့နော်ဒီမှာဆိုရင်တော့ rectangular ပေါ့နော်ဒီတိုးလေးကတော့ကျွန်တော်ဒီအဲ၄တောင်ပုံစံနဲ့ तू ကဒါ slip ပေးมาဖြစ်ပါတယ်เนาะ၄တောင်ပုံစံနဲ့ slip ပေးမယ်ตัวจ๋าတော့โอเคဒီအောက်ကတိုးอ่ะจ๋าတော့ elliptical တိုးตัวจ๋าတော့ wine line จ๋าဒါဆက်လက်ပြီးมาဖြစ်ပါတယ်เนาะตัวอ่ะ wine line ဆက်လက်ပြီးတာပါဒါတိုးနာမည်သိကြမလို့ဒီမှာဆိုရင် तू อ่ะ single row เนาะ single row อ่ะจ๋าจ๋าဟုတ်ဒီလိုตั้วมั้ยตู้ကိုจ๋าတော့တစ်ချက်แท้เนาะตั้วလို့ရတယ်ဒီမှာဆိုရင်အောက်မှာရှိနေတဲ့ single column single column ဆိုจ๋าအပေါ်နဲ့အောက်နဲ့ तू ตั้วလိုက်မယ်เนาะဒါလေးကြီးจ๋าသိထားဖို့လိုတယ်ဒါအခြေခံစသောက်ကိုအသုံးပြုတဲ့ကျောင်းရဲ့မိတ်ဆွေတွေအနေနဲ့ပေါ့နော်โอเคအတုံးအများဆုံးတိုးလေးတွေကိုဆိုရင်ကျောင်းကအတုံးအများဆုံးဆိုရင်ကျောင်းဒီမှာဒီတိုးတဲ့တုံးတယ်အဝိုင်းတိုးဆိုရင်အဝိုင်းတိုးတုံးတယ်ပေါ့နော်ဒီတိုးနှစ်ခုလေးအတုံးများတယ်နောက်ထပ်တစ်ခုကကျောင်းဒီပုံလေးဖြတ်တဲ့ခါမှာလက်ဆုပ်တိုးတုံးတယ်ဒီအလဲကတိုးလေးကိုလည်းကျောင်းအတုံးပါတယ်နော်ဒီတိုးလေးတွေအတုံးပြူပါတယ်ဒါနာမည်သိဖို့မလိုဘူးဒီတိုးလေးဆိုရင်လက်ဆုပ်တိုးကဘယ်လိုအတုံးပြူလဲဆိုတော့ကျောင်းဒီမှာလိုချင်တဲ့နေရာလေးကိုဖိပြီးတော့ဝိုက်ပြီးဆွဲလို့ရပါတယ်နော်ဒါလက်ဆုပ်တိုးအတုံးပြူပုံမှာโอเคဒီအောက်မှာရှိနေတဲ့ဒီတိုးလေးပေါ့နော်ဒီအောက်မှာရှိနေတဲ့တိုးကကြတော့ဘယ်လိုလဲဆိုတော့ကိုကြိုက်တဲ့နေရာလေးတွေကိုတစ်ချက်တစ်ချက်ကျွန်တော်ကဒီမှာကလစ်ချပြီးတော့ဒါဖြတ်လို့ရတဲ့တိုးပါနော်ဒီမှာကိုကြိုက်နေတဲ့နေရာလေးကိုသူကတစ်ချက်ချင်းချပြီးကလစ်တာပါနော်သူကကြဒေါင်းနေတဲ့ပေါ့ထည့်လို့ရတယ်โอเคဒီအောက်ကကြတော့ကျွန်တော်ဒီမှာ quick selection တိုး quick selection တိုးကကြတော့အ мян ပေးတဲ့တိုးပေါ့နော်ဒါကျွန်တော် select ပေးမယ်ဆိုအ мян ပေါ့နော်ဒီမှာမောင်းနေကျွန်တော်ဆွဲချလိုက်မယ်ဆွဲပြီးတော့ချလိုက်မယ်เนาะကိုလိုချင်တဲ့နေရာတွေဆွဲချလိုက်ရင် तू ကဆက်လက်ပြီးมาဖြစ်ပါတယ်เนาะကဲ၍လွန်သွားခဲ့တဲ့နေရာတွေဆိုရင်ကျွန်တော်ကဒီမှာဆိုရင်ဒီဘားလေးတွေကြည့်လိုက်ပါเนาะဒီမှာဆိုရင်အနှုတ်ဆိုရင်ကျွန်တော်ကဒါနှုတ်မယ်เนาะနှုတ်မယ်โอเคဒါတိုးတစ်ခုပေါ့เนาะဒါကကြတော့ quick selection တိုးလို့ခေါ်ပါတယ်เนาะဒါနာမည်မသိလဲပြဿနာမရှိဘူးကျွန်တော်ကဒီလိုမျိုးဆွဲပြီးဆက်လက်ပြီးတယ်ဆိုရင်သိရင်ရတယ်ဒီ matchup တိုး matchup တိုးကကြတော့ဒီလိုအယောင်တစ်ယောင်တည်းမှာရှိနေတဲ့ဟာဆိုရင် तू ကအယောင်ခံပြီးတော့ဆက်လက်မှတ်ပေးမှာဖြစ်ပါတယ်เนาะဆက်လက်မှတ်ပေးလိမ့်မယ်ဒီမှာဆိုရင်ကျွန်တော်ဒီမချော့တို့မချော့တို့ကကျွန်တော်ဆိုရင်ကျွန်တော်ဒီလိုပေါ့เนาะအလဲတက်တက်ပေါ့เนาะကိုလိုချင်တဲ့နေရာလေးတွေဆိုရင်တစ်ချက်ကလစ်ပေးလိုက်မယ်ဒါဆို तू ကဒီနေရာလေးကြီး तू ကတက်တက်ဒီကာလာကြီး तू ကတက်တက်ဒီဆက်လက်ပေးမှာဖြစ်ပါတယ်ဒီမှာဆိုရင် तू ကအဖြူဆိုရင်အဖြူတက်တက်ကို तू ကဆက်လက်ပေးမှာဖြစ်ပါတယ်เนาะမချော့တို့ရဲ့အာတာချက်ကဒီလိုပါကိုပေးခြင်းနဲ့ဒီမှာဆိုရင်ကျွန်တော်ပုံလေးတစ်ပုံထပ်ယူလိုက်ပါမယ်เนาะဒါမချိုးတော့တိုးอ่ะကျတော့โอเคမချိုးတော့တိုးအသုံးပြုကျွန်တော်ဒီမှာဒီဘေးอ่ะဘေးမှာရှိနေကျွန်တော်ဒီ
ผิวจองนี่ที่ไปกินเนี่ยสุดที่เช่าเราก็เลยไลน์ที่ผิวจองนี่ตัดตัดกูดูว่าสลับบีมาเพียบไปเนาะตัวเดียวนี่ก็ไปเลยที่เลมาสุดที่เลตตัดตัดบ่เนาะตามมาจะว่าตัวไปลุยอะไรตัวจะมาจะอารมณ์เพียบกินเนี่ยส่วนเนาะคนทุกชิ้นไอเลี้ยงในวิดีโอเดลี่ยงในไลน์ sorry ที่มาคนจะเอาไว้สุดแล้วเลี้ยงตัวไลน์อย่าง sorry ที่ที่มาจะจังว่าแต่ตัวมันเพียบไหลบ่เนาะถ้ามาเราที่จะจังตัวลีดี้ต้องเว้นมองจังพิจารณาเนาะโอเคที่เอามาส่วนจังที่มา cross ชีเลยไหม cross ชีไหมที่เอามาส่วนဒီအောက်က crow တိုးလေးရကြတော့ပုံနေစောင်းတဲ့နေရာတွေလှဲ့တဲ့နေရာတွေဆိုရင်အသုံးပြုလို့ရတယ်ဒီမှာ crow တိုးကိုကျွန်တော်ယူလိုက်မယ်ဆိုရင်ဒီမှာကိုကြိုက်နေတဲ့ site ကိုဒီမှာ custom ရွေးထားလို့လည်းရတယ် custom ရွေးရင်တော့ကိုကြိုက်နေတဲ့ site ကိုရိုက်ထည့်လိုက်ပါဒါမှမဟုတ်ဆိုရင်ကျွန်တော်တို့ကသူ့ရဲ့ site ကို login နဲ့ဆိုရင်တော့ရွေးထည့်လို့ရတယ်9ခွန် site ပေါ့နော်ဒီ site ကတော့ပြီးပြီဆိုတော့ကျွန်တော်ဒီမှာဖြတ်လိုက်လို့ရတယ်ဒါဆို9ခွန် site ပုံတော့ရတော့ပါပြီ okay ရတော့ပြီဆိုဒီအောက်ကတိုးလေးရကြဘယ်လိုမျိုးအသုံးပြုလဲဆိုတော့じゃချက်ကြည့်လိုက်မယ်เนาะဒီလိုမျိုးသူ့ကိုဆက်လက်ဆွဲပြီးဆိုတော့ကျွန်တော်ဒီမှာကိုလိုချင်တဲ့နေရာလေးတွေနဲ့ဆွဲပြီးသူ့ကိုစောင်းလို့ရပါတယ်เนาะဒီတိုးလေးရကြတော့စောင်းတဲ့ပုံတော့ဗောနော်ဒါအစောင်းလိုက်ပြီးတဲ့ဒါ crow တိုးလေးဖြစ်ပါတယ်เนาะဒီရောက်ကတိုးရတော့ဒါအသုံးပြူတာလဲနဲတယ်ဗောနော်ဒါပုံမှန်အားဖြင့်ဆိုရင်တော့အသုံးပြူတာနဲတယ်အဒီရောက်မှာရှိနေဒါ sport healing bridge ဆိုရင်လဲကျွန်တော်ဒီပုံဒီမှာအာစကင်ပေါ့နော်ဒီချောတဲ့အခါဒီမှာဆိုရင်လည်းအသုံးပြုတယ်ဒီ Helen Breath တွေလည်းအသုံးပြုတယ်ပတ်တူးလည်းအသုံးပြုတယ်တော့ဒီကောင်လေးကတော်တော်များများအသုံးပြုတဲ့တိုးလေးတွေပါနော်ဒါတိုးနာမည်မသိရင်လည်းရတယ်ပြဿနာမရှိဘူးကျွန်တော်အသုံးပြုပုံလေးတွေကိုသိနေအဓိကအသုံးပြုပုံသိဖို့ပါပဲနော်ရောက်မှာဆိုရင်လည်းသူက Breath တိုး Breath တိုးဆိုရင်ကိုမလိုချင်တဲ့နေရာဆွဲပြီးဖြတ်လို့ရတယ်နော် Breath တိုးတွေဒီရောက်မှာဆိုရင်သူက Pencil တိုးအဲ Color ပေါ့နော်ဒါဒီဆိုရင်ကဒါပုံမှန်အဖြစ်ကကျွန်တော်ဒီ bread dough လေးတွေအသုံးပြုမယ်ဒီရောက်မှာဆိုရင် clone stand ရှိမယ်ပတ်တန် stand ရှိလိမ့်မယ်ဒါ clone stand ဆိုရင်လည်းကိုလိုချင်တဲ့နေရာလေးတွေကိုကျွန်တော်ကဥပမာဒီမှာ order လေးကိုဖိပြီးတော့ဒီနေရာတစ်ချက်ကလစ်လိုက်မယ်ကလစ်ပြီးတော့ကျွန်တော်ကဒီလူပုံမှန်ကိုဆွဲချလိုက်မယ်ဆိုရင်သူကပျောက်သွားမှာဖြစ်ပါတယ်နော်ဒီလိုမျိုးလေးတွေပါဒါ copy လေးပွားလို့ရတယ်လို့ဒီလိုမလိုအပ်တဲ့နေရာလေးတွေကိုလည်းဆွဲပြီးဖုံးလို့ရပါတယ်နော် clone stand ကကျတော့ okay ဒီအောက်က dough တွေကကျတော့ဒါအသုံးပြုတာတော့တိတ်တော့မရှိပါဘူးเนาะဒီအောက်မှာဆိုရင်ကျွန်တော်ဒီမှာအေဇာတိုအေဇာတိုကကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီလိုကိုမလိုချင်တဲ့နေရာလေးဒီအေဇာနဲ့လိုက်ဖြတ်လို့ရပါတယ်เนาะဒါအေဇာတိုရဲ့ပုံစံပါเนาะသူကခဲပြတ်ပါเนาะဒီအောက်မှာရှိနေတဲ့ background အေဇာဆိုတာတော့ကျွန်တော်ရဲ့ဒီနောက်ခံကိုကျွန်တော်ဖြတ်မယ်ဆိုရင်ဒီလိုလိုက်ပြီးဖြတ်လို့ရပါတယ်ဒါကကြတော့ဒီပုံမှာချိန်ပြီးရပါလိမ့်မယ်เนาะ negative နဲ့ချိန်ပြီးတော့ကျွန်တော်ကလိုက်ဖြတ်တာဖြစ်ပါတယ်ပြတ်သွားပြီပေါ့เนาะโอเคဒီအောက်ကကြာတော့ကျွန်တော်ဒီ magic eraser magic eraser ကကြာတော့ကျွန်တော်ဘယ်လိုလဲဆိုတော့ဒီမှာဆိုရင်သူတရောင်နဲ့ပဲရှိနေပါဘောเนาะတရောင်နဲ့ရှိနေတယ်ဆိုအဲ့ဒီတရောင်ကိုကျွန်တော်ကဖြတ်လို့ရတယ်เนาะတစ်ချက်ကလစ်လိုက်တာနဲ့ပြတ်သွားလိမ့်မယ်ဒါ magic eraser တို့เนาะဒီမှာဆိုရင်အဖြူရောင်ဖြတ်ချင်တယ်ဆိုအဖြူရောင်တစ်ချက်ကလစ်လိုက်ပါဒါဆိုအဖြူရောင်ပြတ်သွားပါလိမ့်မယ်เนาะပြတ်သွားလိမ့်မယ်သူကတရောင်နဲ့ကိုဖြတ်လို့ရတယ်အရောင်နေများနေတဲ့ထဲဆိုရင်တော့သူမပြတ်ဘူးသူအာယုံခံတဲ့အရောင်ပဲသူပြတ်မှာပါဘောเนาะဒါဆိုရင်ဒီရောင်ဖြတ်ချင်ဒီရောင်ပေါ့နော်ကျွန်တော်ကဒီလိုဖြတ်လို့အဆင်ပြေပါတယ်နော်ဖြတ်လို့ရတယ်ဒီရောက်မှာရှိနေတဲ့ဒါ gradient တို့ gradient တို့ကကြာကျွန်တော်ဒီ color ထည့်မယ်နော်ဒီမှာဆိုရင် gradient color တွေရှိတယ်ဒါကနည်းနည်းလေးတင်ပေါ့နော်ရှိပါသေးတယ် gradient color တွေကကျွန်တော်အသုံးပြုမယ်ဆိုရင်ဒီရောက်မှာလိုက်ပြီးဒါထည့်လို့ရပါသေးတယ်နော်ဒါမထည့်ရသေးဘူးဆိုရင်ထည့်လို့ရတယ် gradient တို့ကကြာကျွန်တော်ဒီမှာ color ထည့်ချင်တယ်ဆိုဒီမှာကျွန်တော်ကလာဆွဲပြီးထည့်လိုက်လို့ရပါတယ်เนาะသူရဲ့ကလာဝင်သွားလိမ့်မယ်ဒီမှာကိုကြက်တလို့လှည့်ပြီးထည့်လို့ရပါတယ် gradient တို့ပေါ့เนาะဒါကကြတော့ okay ဒီအောက်မှာရှိနေတဲ့ကျွန်တော်က pin bucket တို့ကကြတော့ဘယ်လိုမျိုးထည့်မလဲဆိုတော့သူ့ကိုကျွန်တော်က select ပေးလိုက်လို့ရတယ် control a လေးနဲ့ကျွန်တော် select ပေးကြည့်လိုက်မယ်ဒါမှမဟုတ်လို့ကျွန်တော်ကဒီလိုမပေးချင်ကိုလိုချင်တဲ့နေရာလေးပဲကျွန်တော်ကဆွဲပြီးကလာသွင်းနေတယ်ဆိုဒီလိုဆက်လက်လေးပေးပြီးတော့ကျွန်တော်ခုနကတော့ pin bucket တိုးလေးကိုယူလိုက်ပါယူပြီးတော့ကျွန်တော်ဒီမှာကလာတဲ့ကိုဝင်လိုက်ပါတဲ့နော်ကလာတဲ့ကိုဝင်ပြီးကိုသွင်းနေတဲ့ကလာလေးတစ်ချက်ယူပြီးတော့တစ်ချက်ကလစ်လိုက်ပါဒါဆိုရင်သူကဒီထက်ကိုသူဝင်သွားပါလိမ့်မယ်နော်ကလာလေးဝင်သွားပါလိမ့်မယ်ဒါကြ pin bucket တိုးအသုံးပြုပုံမှာရောက်မှာကျတော့ဟုတ်ကဲ့ဒီကကျတော့တိတ်တော့အသုံးမဝင်ပါဘူးနော်အသုံးမပြုပါဘူးရောက်မှာရှိနေတာဗလာတိုးလေး sharpen တိုးနော် smooth တိုးတွေကလည်းအသုံးပြုပါတယ်ဒါကြောင့် skin ပေါ့နော်ဒီချောတဲ့နေရာဒီမှာဆိုရင်လေဒီ sharpen tool နဲ့ဒီ smooth tool တွေကကျွန်တော်အသုံးပြုပါတယ်ဒီကောင်လေးတွေเนาะဒါကကြတော့နာမည်မသိလည်းပြဿနာမရှိဘူးကျွန်တော်က like ပြီးအသုံးပြုလို့ရပါတယ်ဒါကကြကျွန်တော်
ဒါပန်တူးပေါ့နော်ပန်တူးကကြတော့လေခဏလိုပဲကျွန်တော်ကြိုက်နှစ်သက်တဲ့နေရာလေးတွေကိုသူကကြဘာကောင်းလဲဆိုတော့ white ပြီးတော့ကျွန်တော်စလစ်မှတ်ချင်တဲ့အခါဒီမှာဆိုရင်ဆွဲပြီးတော့ကိုပေးခြင်းနဲ့ဘယ်လိုပေးလို့ရပါလဲဒါကြသူကဒီဇိုင်းဆွဲတဲ့နေရာလေးဒီမှာဆိုရင်တော်တော်များများအသုံးဝင်တဲ့ဒါပန်တူးဖြစ်ပါတယ်ဒါတော်တော်လေးအသုံးပြုလို့ကောင်းတယ်ပေါ့နော်ပန်တူးโอเคဒါဒီအောက်ကတော့သူ့ရဲ့ဒါအနှုတ်ဒီပေါ့နော်ပြန်နှုတ်မယ်မလိုချင်တဲ့အခါပြန်နှုတ်မယ်ပြန်ထည့်တဲ့ဟာလေးဒီပါနော်ဒါလေးတွေကြတော့ဒီကကျွန်တော်ဒီပန်တူးလေးကိုအသုံးပြုပြီးတော့ဆက်လက်မှတ်မယ်ဆိုရင်လည်းရတယ်ကျွန်တော်ဒီကိုလိုချင်တဲ့ဒီဇိုင်းကိုဆွဲခြင်းနဲ့ဆိုရင်လည်းပန်တူးလေးကဆွဲလို့ကောင်းပါတယ်နော်အသုံးပြုလို့ရတယ်ဒီအောက်မှာဆိုရင်တော့တိုက်တိုးပေါ့နော်ဒီတိုက်တိုးလေးကတော့တော့ဘယ်လိုမျိုးလဲဆိုတော့ဒီမှာဆိုရင်တော့ဟောစင်တယ်ကျွန်တော်ကစာရိုက်မယ်ဆိုရင်ဒီလိုအတန်းလိုက်ကိုသူကရိုက်လို့ရတယ်ဒါကြောင့်ဟောစင်တယ်ဒါမှမဟုတ်လို့ကျွန်တော်ကဒီမှာအထက်နဲ့အောက်ရိုက်ချင်နေရယ်ဆိုရင်ဒီလိုလေးရိုက်ပြီးတော့ကျွန်တော်ဒီချက်ချက်ရိုက်ချက်လိုက်မယ်ဒါကသူကအထက်နဲ့အောက်နဲ့ရိုက်တာဖြစ်ပါတယ်နော်ဒီအောက်မှာကြာတော့ကျွန်တော်ဒီစလက်ဆွဲမှတ်ပြီးတော့မှရိုက်တဲ့နေရာဒီမှာဆိုရင်ဒါအသုံးပြုပြီးတော့ရိုက်တာပါเนาะဒါကြောင့်အရင်ဗီဒီယိုဒီမှာလည်းကျွန်တော်ပြပေးထားတာရှိပါတယ်ဒီလိုအသုံးပြုပုံလေးတွေကြာပါเนาะဒါဆက်လက်ပေးပြီးတော့မှ तू ကကိုလိုချင်တဲ့ပုံစံကိုထည့်တာဖြစ်ပါတယ်เนาะဒီနေရာလေးတွေကြာတော့အောက်ကလည်းအတူတူပါပဲ तू ကအထက်နဲ့အောက်နေပါเนาะโอเคအဲ့တော့ကျွန်တော်ဒီမှာဆိုရင်တော့ तू ကကတ်စတန်เนาะကတ်စတန်ရှိတ်ဒီမှာဆိုရင်return game तू ကလေးတောင်းလိုက်ကျွန်တော်ဒါအပေါ်မှာဒီဇိုင်းနေထဲမှာလည်းကျွန်တော်အသုံးပြုလို့ရတာပဲเนาะရပါတယ်ဒီမှာ color ထည့်မယ်ဒီမှာ stroke ပတ်ခြင်းနဲ့ဆိုရင်လည်းပတ်လို့ရပါတယ်เนาะဒီအောင်မှာဆိုရင် तू က column နဲ့ပေါ့เนาะ तू ကじゃ column ပါမယ် तू ကじゃဒီမှာဆိုရင် ellipse တို့အဝိုင်းလိုက်ရှိမယ်ဒီအောင်မှာဆိုရင်လည်းကိုလိုချင်တဲ့ပုံစံလေးတွေချိန်ပြီးထည့်လို့ရတယ်ဒါ star တွေချိန်မယ်ဆိုရင်ပေါ့เนาะဒီအောင်မှာဆို तू က line တို့ရှိမယ် custom shape ရှိမယ် custom shape ကじゃတော့ तू ထဲမှာအများကြီးရှိတယ်ဒါကိုအသုံးပြုခြင်းနဲ့ပုံစံကိုအသုံးပြုလို့ရတယ်ဒါဒီထဲမှာအသုံးမပြုခြင်းအကြိုက်ဘူးဆိုရင်ကျွန်တော်ကိုကြိုက်နှစ်သက်တဲ့ရှိတ်တွေကို online မှာလည်း download လုပ်ပြီးဒါထည့်သွင်းတဲ့ပုံစံလည်းရှိပါတယ်ဒါကြောင့်ဗီဒီယိုဖိုင်လေးတင်ပေးထားတာရှိပါတယ်နော် download လုပ်ပြီးအသုံးပြုတဲ့ထည့်သွင်းတဲ့ပုံစံမှာ okay ဒါဆိုရင်ကျွန်တော်ရဲ့ဒီတူပါလေးကတော်တော်များများစုံတော့ပါပြီနော်ဒါအသုံးပြုလို့ရသွားပါပြီဒီ custom shape ကိုအသုံးပြုခြင်းနဲ့ဆိုရင်ကိုအသုံးပြုခြင်းနဲ့ကောင်းလေးပေါ့နော်ယူလိုက်ပါယူပြီးတော့ကျွန်တော်ကဒီမှာတစ်ချက်ဆွဲချလိုက်မယ်ဒါဆိုရင်ကိုကြိုက်နှစ်သက်တဲ့ color လိုက်ပြီးသွင်းလို့ရတယ်သူရဲ့ stone မှာဆိုရင်လည်းကိုကြိုက်နှစ်သက်တူလိုက်ပြီးထည့်လို့ရတယ်ဒီမှာဆိုရင် stone side အကြောင်းဟုတ်ပါလိုက်ပြီးချိန်လို့ရပါတယ်เนาะဒီလိုလေးတွေကျွန်တော်အသုံးပြုပါတယ်တော်တော်များများအသုံးဝင်တဲ့ဟာလေးတွေပါเนาะဒီမှာ tight toe လေးတွေကျွန်တော်ဝင်လိုက်မယ်ဒီ tight toe လေးတွေဝင်မယ်ဆိုရင်ဒီမှာဆိုရင်သူရဲ့ fork ပါเนาะ fork ကိုကျွန်တော်ကရွေးချယ်ပြီးကိုကြိုက်နှစ်သက်တဲ့ fork ကိုလိုက်ထည့်ပါဒီမှာဆိုရင် fork side ပေါ့เนาะ fork side ထည့်မယ် okay တော့ဒီအပေါ်မှာရှိနေတဲ့ဒီဘာလေးတွေဒီ menu ဘာလေးတွေပါတော့ဒီကောင်လေးတွေကျတော့ကျွန်တော်နောက်ဗီဒီယိုလေးတစ်ခုမှကျွန်တော်ဒါရှင်းပြပါမယ်เนาะအခုဗီဒီယိုလေးကတော့ကျွန်တော်ဒီလောက်ပါပဲဒါဗီဒီယိုလည်းအရင်လည်းရှည်နေပြီပေါ့เนาะဒါလေးကတော့ဒီ Adobe Photoshop ကိုအခုမှစတင်စလုံးရင်စပေါ့เนาะအခုမှစတင်အသုံးပြုတဲ့ဒါကျွန်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ် Okay အဲ့ဆိုတော့ဒါမိနစ်လေးအနည်းငယ်ကြာသွားခဲ့ရင်လည်းအနုညွတ်တောင်းပါပါတယ်ဒါအခုမှစတင်လေ့လာနေတဲ့ကျွန်ရဲ့မိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့ဆိုတော့ဆိုတော့ကျွန်တော်ဒီမှာဆိုရင် background color เนาะဒီမှာbackground color နဲ့ foreground color မှာဒီနေရာမှာကျွန်တော်ကချိန်ပြီးအသုံးပြုပါတယ်เนาะ background color ထည့်ခြင်းနဲ့ဆိုရင်ဒီနေရာကနေယူပြီးတော့ထည့်လို့ရပါတယ်เนาะ okay ဒါဆိုတော့ကျွန်တော်ဒီလောလောဆယ်ကျွန်တော်တို့ဒီပုံမှန်အသုံးပြုနေတဲ့အသုံးများတဲ့ပုံစံလေးတွေကတော့ဒီလောက်ပဲပေါ့เนาะဒါလေးတွေသိနေအဆင်ပြေပါတယ် okay အဲ့ဆိုအားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုလေးကတော့ဒါအခုမှစတင်လေ့လာနေတဲ့ကျွန်တော်မိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကိုစိတ်နှပြကျန်းမာကြပါလိမ့်ခင်ဗျာ